တော်မှာရှင်တော်ပြီးတဲ့တော်တော်ကောင်းလို့ဖြစ်တဲ့ကုသိုလ်ကောင်းမှုဝဇ္ဇတော်မျိုးတဲ့ကုသိုလ်ကောင်းမှုတွေများစွာရှိတယ်အဲဒီကုသိုလ်ကောင်းမှုတွေကိုသစ္စာပြုတိုင်းတယ်ပြီးတော့ဘေးရန်ဒီပေါ်နေတဲ့လောကကြီးဘေးရန်ဒီပေါ်နေတဲ့ဒုတိုင်းကြီးတောကတွေကျုံနေရတဲ့လောကကြီးတောကတွေကျုံနေရတဲ့ဒုတိုင်းပြည်သူပြည်သားပေါင်းအလုံးတို့ကိုမေတ္တာပို့ပြီးဆုတောင်းပေးကြရအောင်အလုံးလိုက်ဆိုဘေးရန်ပေါ်လာဘေးရန်ပေါ်လာလောကသွမ်းမှာဘေးရန်ဒုက္ခရောက်နေကြယာလာဝိနိတတဝါတွေဘေးရန်ဒုက္ခဒုက္ခနာဘုချဝေပါစေဘေးရန်ပေါ်လာလောကသွမ်းမှာဘေးရန်ဒုက္ခရောက်နေကြယာလာဝိနိတတဝါတွေဘေးရန်ဒုက္ခဒုက္ခနာဘုချဝေပါစေဆိုရင်တော့ကရောက်နေကြယာလာဝိနိတတဝါတွေဆိုရင်တော့ကဒုက္ခနာဘုချဝေပါစေဆိုရင်တော့ကရောက်နေကြယာလာဝိနိတတဝါတွေဆိုရင်တော့ကဒုက္ခနာဘုချဝေပါစေကဲနာတို့လုံးကြီးခေါ်လဲလောကမှာကျေးဇူးများဆုံးဖြစ်တဲ့ရှင်တော်ဘုရားနဲ့ရှင်ဟုတ်ပြီတရားဝဝိနည်းပေါင်းအလုံးလို့လည်းပဲမေတ္တာပို့ဆုတောင်းပြီးတော့ဘုရားရဲ့ရှင်ဉာဏ်ဓမ္မတော်ကိုစတင်ပြီးတော့မလဲပါပြီဓမ္မတော်စတင်မလဲပြီးလို့ဒီနေ့တင်ရောတော့ရဲ့နိုင်မှာ2 နာရီနဲ့ပါ9မိနစ်တိတိရှိတော့ပါ2 နာရီ9မိနစ်ဆိုတဲ့ကဏ္ဍကဘယ်လိုဘဝမှာတစ်ခါမှမရဘူးတဲ့ကဏ္ဍနဲ့9ပဲလက်ပတ်စီပေါ်ရည်ပြောချင်တာဒီချိန်ဒီနေရာမျိုးဒီနိုင်မျိုးမှာဘုရားတရားမဟောဘူးဟောမှန်လားဗျာဒီလည်းကပူပြင်းနေရတယ်ရောအတူပြီးတော့ဟောကြရတာကြရတာတတိယဖြစ်ပြန်ကြည့်ရင်တို့ကုသိုလ်တွေထူးတယ်လို့ပြောမယ်ဆိုပြောလို့မရဘူးလားမှန်ပါဗျာဟောတဲ့နိုင်ကြည့်လိုက်တော့လေ2နဲ့9နဲ့ကဏ္ဍမရဘူးလားမှန်ပါဗျာအဲ့ဒီ2နဲ့9နဲ့ကဏ္ဍကိုပေါင်းကြည့်လိုက်စမ်းပါကဏ္ဍရ17ကဏ္ဍရတယ်ဒီလိုဟုတ်လားပပါရီသိကျိတ်တဲ့17မီငြိမ်းဖို့ဒီလိုဟုတ်လားမှန်ပါဗျာဒါကတော့ပါဗျာအဲ့တော့17မီငြိမ်းဖို့ဆိုတဲ့ဥစ္စာကိုတော်တော်ကြီးပြန်ပြီးကြည့်ရင်တော်တော်ကြီးလွန်ရမတမပြန်လို့စီရကောင်းတယ်တရားဓမ္မတွေသာနေကြတယ်ဆိုတာကလည်းပဲဒီအပူမီးတွေငြိမ်းဖို့ဆိုတာမသိချဘူးလားသိပါပါဗျာဘယ်အပူမီးတွေတော့လက်ပတ်စီပေါ်ရေဘာပဲပြောပြောတော်ကြီးတရားဝဲတော့ရောက်လာပြီပဲတော်ကြီးမနေ့ကတော့စားရရှိတယ်စားတော့ရရှိတယ်တောက်ပူရရှိတယ်ကုလူရရှိတယ်သူတို့အခုနာရရှိတယ်နာပြီးယူရရှိတယ်ယူပြီးပြန်ဖို့မလိုဘူးလားမှန်ပါဗျာယူရမှန်ဖို့လို့လိုတယ်ပေါ့မှန်ပါဗျာပြောပါလေတော့မှန်ပါဗျာဘာလို့ယူသွားမလဲငရုတ်ကျော်တွေယူသွားမလားအချင်းတွေယူသွားမလားဝတ်သားတွေချက်သားတွေယူသွားမလားတရားယူသွားမလားတရားယူသွားပါဗျာပြောကြွယ်လိုက်လည်းမဟုတ်လို့ရဲ့